အဲ့ဒီယထာကြီးကဘူတာကနေထွက်သွားခဲ့ပြီအဲ့ဘူတာကိုကျွန်တော်စပြီးတော့ကျွန်တော်အသေးအံစောက်တယ်ယထာကိုစပြီးတော့ခုံမောင်းတယ်အခုတဖြည်းဖြည်းနဲ့ယထာကခုံမောင်းနေပြီမြန်မာနိုင်ငံအနှံ့အပြားကို and movement ရဲ့ cultural revolution ကြီးယထာကြီးဟာကျွတ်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 နဲ့မှန်မှန်ခုံမောင်းသွားလာနေပြီအဲ့တော့ကျွန်တော်ကျင်းနေတယ်အဲ့တော့ကျွန်တော်တခြားဘက်ကိုကျွန်တော်နည်းနည်းလေးချဲ့ရကျွန်တော် not that level ချဲ့ရတော့မယ်အဲ့တော့ကျွန်တော်တတင်းတော့အရာတာဝန်ရှိမှုနဲ့နောက်တစ်ခုကကျွန်တော်မှာကျွန်တော် English လို့ကျွန်တော်ရေးသားနိုင်တယ်ကျွန်တော် English လို့ပြောနိုင်တယ်ရေးသားနိုင်တယ်ဖြစ်တဲ့အတွက်ကျွန်တော်လောက်เสียတာဝန်တွေပို့ပြီးတော့ခင်ဗျားတို့ထပ်ပို့ပြီးကျွန်တော်တာဝန်ယူရမယ့်ကိစ္စတွေရှိနေတယ်ခင်ဗျားတို့ထပ်ပို့ပြီးတော့ခင်ဗျားတို့ကဒီထားယူဆက်လက်ပြီးတော့ခုံပေါင်းနေတဲ့အချိန်မှာကျွန်တော်ကတခြားအဲ့ဒီပို့အရေးကြီးတဲ့နိုင်ငံတကာကဒီမြန်မာဟိုနားလည်မှရတော့မယ်ပြဿနာအရင်မြစ်ကိုနားမလဲပဲနဲ့သူတို့ကမူးရှူးတို့နဲ့သွားနေတာဟာဟိုနောက်တဲ့ဆယ်စုနှစ်ပေါင်းများများသွားကုံဆုံပြီးတော့ကဘာအနှံ့ပြားကပြည်သူတွေရဲ့အခွန်ငွေတွေကမြန်မာပြည်ကိုအလှငွေတွေအဖြစ်နဲ့ရောက်လာတယ်ဒါပေမဲ့အဲ့ဒါတွေဟာသဲရေးရေသွန်ဖြစ်သွားတယ်ဆိုတော့သူတို့သိရတော့မယ်သူတို့သိရတော့မယ်အမ် UN လည်းသိရတော့မယ်အမ် UNHCR လည်းသိရတော့မယ်ဘန်ကီမွန်လို့လည်းသိမှရတော့မယ်ဆောက်ပိုတွေကိုနဲ့ဒစ်လဲတဲ့အကြောင်းကိုခင်ဗျားတို့ဆောက်ပိုတွေနဲ့ဒစ်လဲနေရဆိုတဲ့အကြောင်းကိုကျွန်တော်ပြည့်ပြည့်တသက်အမ်ရင်းရင်းကြီးကြီးဒီကောင်းတွေကိုကျွန်တော်အမ်ဒီကောင်းတွေနားလဲရအောင်ထည့်ရတော့မယ်အဲ့တော့အဲ့ကိစ္စတွေကျွန်တော်တောင်းရင်ရှိတယ်ဆိုတာကျွန်တော်သိတယ်အဲ့တော့ကျွန်တော်တောင်းရင်ရှိမှုကိုကျွန်တော်တစ်ဆင့်တက်ပြီးလုပ်တော့မယ်လုပ်တော့မှဖြစ်တဲ့အတွက်အခုမစ်ရှင်ကပို့ပြီးတော့ကြီးသွားပြီမစ်ရှင်ကပို့ကြီးသွားပြီကျွန်တော်ကနည်းနည်း international ဘက်ကိုပါကျွန်တော်တောင်းပန်ဖြန့်ရတော့မယ်တောင်းပန်ဖြန့်ပြီးတော့သူတို့ခုတ်ရတခြားရှာရတလွယ်ဖြစ်နေတာရေတော်တော်ကြာနေပြီတော်တော်လည်းများနေပြီအမ်အကျိုးစီးပွားပြထွန်းသွားတဲ့လူတွေတော်တော်ပြထွန်းနေပြီအကျိုးစီးပွားပြထွန်းသွားတဲ့လူတွေတော်တော်ပြထွန်းနေပြီဆိုတော့ကျွန်တော်အဲ့ဒီနိုင်ငံတကာနှလုံးသားတွေကိုကင်လောက်တဲ့လုပ်ငန်းကိုကျွန်တော်လုပ်ရအောင်အခုခင်ဗျားတို့တွေကိုကျွန်တော် cultural revolution ကနေနှလုံးသားတွေကိုကင်လောက်ပြီးတော့လှုပ်နှိုးခဲ့ကြလို့ညီညီမတွေတော်တော်များများလှုပ်နှိုးသွားကြပြီကျွန်တော်သိတယ်အဲ့တော့အဲ့ဒီကိုင်းနိုင်ငံတကာရဲ့နှလုံးသားတွေကိုကျွန်တော်ကိုင်းလောက်ရတော့မယ်ကျွန်တော်နောက်ဝက်ရှိတယ်ကျွန်တော်လုပ်မယ်ကျွန်တော်အဲ့ဒီအတွက်ကျွန်တော်ကွန်ပျူတာပေါ်မှာနည်းနည်းစာပြန်ရရမယ်စာတွေများများပြန်ပြီးတော့ရေးရတော့မယ်ရိုက်ရတော့မယ်ဆိုတော့ကျွန်တော်လက်ချောင်းလေးတွေကပါဇက်မဟုတ်ဘဲနဲ့လက်ချောင်းတွေအဖြစ်ကလက်ချောင်းကကွန်ပျူတာပေါ်မှာတော်တော်ပြန်ပြီးတော့စာတွေအများကြီးရေးရတော့မယ် English လို့လေဆိုတော့အဲ့ဒီစာတွေကျွန်တော်လောက်ရတော့မယ်ဒါခင်ဗျားတို့ကျွန်တော်အသိပေးတာပေါ့တင်ပြောတာဘာမှအဲ့တော့ဟိုလူတယောက်ကိုတက်ပြစ်လို့ရလိမ့်မယ်လူကိုတက်ပြစ်လို့ရလိမ့်မယ်အိုင်ဒီယာကိုဘယ်အာမီရမှတက်ပြစ်လို့မရဘယ်တက်မတော်မှတက်ပြစ်လို့မရတလားဘယ်တက်မတော်မှတက်ပြစ်လို့မရကဘာဝေါ်နံပါတ်1ကဘာမှာလိတ်တက်ဆက်ဖြစ်ဆုံးအကောင်းဆုံးအင်အားကြီးဆုံးအာမီဖြစ်တဲ့ US Army လည်းတက်ပြစ်လို့မရလူတယောက်ကိုပဲတက်ပြစ်လို့ရidea they can't really kill they can't really kill ဟာလား idea ဘယ်သူမှတက်ပြလို့မရအဲ့တော့ကျွန်တော်တို့က ideology ခက်ပြကြားလာပြ ideology ခက်မြန်မာပြည်မှာတော့မဟုတ်မြန်မာပြည်မှာတော့ငွေနောက်ကိုလိုက်တဲ့ zombie တွေလိုပဲငွေနောက်ပဲလိုက်တာလူနဲ့ရရင်လိုက်တာမဟုတ်ဘူးမြန်မာပြည်ရဲ့ zombie တွေကငွေနဲ့ရရင်အဲ့လိုလိုက်တာသူတို့မှာဘာ zombie တွေပြခင်ဗျားတို့သိပါလား zombie တွေ okay zombie တွေငွေနဲ့ရရင်လိုက်တဲ့ zombie တွေဖြစ်နေတယ်ကြားလား ideology ခက်လည်းမဟုတ်ဘူးတက်သည့်ပညာရှင်တွေနေရာရတဲ့အတိုင်းမျိုးလည်းမဟုတ်ဘူးတက်သည့်ပညာရှင်တွေအသက်ခံရတဲ့တက်သည့်ပညာရှင်တွေခွေးပြေးဝက်ပြေးပြေးရတဲ့တကယ်နှလုံးသားနဲ့ fashion နဲ့တိုင်းပြည်အတွက်လှုပ်လှုပ်တဲ့လူတွေဟိုဘယ်လိုခေါ်မလဲဘေးရောက်တဲ့ကံထုတ်ခံရတဲ့အာဏာသိမ်းခံရတဲ့တက်မလားနေရာမရတဲ့တိုင်းပြည်ပြည်ပဲဖြစ်နေတာဘယ်လောက်တည်းဘယ်တော့လုံးနေရလဲဟမ်ကနောင်မင်းသားတော်မှာခမရလည်းဖုန်ကြီးချက်ပေးလိုက်လို့ခမရလည်းအသက်ခံလိုက်ရတယ်ဘယ်ခေတ်ကလေးရတယ်ကိုပေါ့တော့ပြင်စင်းသားတော့ရေမြုံပိုင်းထွင်တဲ့ကနောင်အင်ဂျင်နီယာပေါ့ဗျာကနောင်မင်းသားပြင်သစ်ကိုဒိုးလာတဲ့ကနောင်မင်းသားမလေးပြင်သစ်ကိုနော်ခမရကကနောင်မင်းသားဆိုတာတောင်ရှိပစုံးနေမလဲရှုပ်အိတ်ထဲမှာဘာညာကြောက်တယ်မထမရရေးထည့်ပြီးပြင်သစ်သွားပြီးတော့ပြင်သစ်လို့တက်မတက်တော့ကျွန်တော်လည်းမသိဘူးဒါပေမဲ့ပြင်သစ်တော့သွားတယ်သူအဲ့လိုအင်ဂျင်နီယာပေါ့ဗျာတိုးတက်တဲ့လူငယ်ပေါ့တိုးတက်တဲ့လူငယ်ပေါ့ဖုန်ကြီးရချက်ပေးလိုက်တာပဲငားတွေသေးတယ်ဆိုပြီးချက်ပေးလိုက်တယ်အမှဘရင်ကရှော့ခိုင်းတယ်ပြီးပါဦးဘရင်ဆိုတဲ့ကောင်တွေကခေတ်ဆက်ဆက်မြန်မာဘရင်နေဟာခေတ်ဆက်ဆက်သောက်ဘောတွေသောက်ညံမရှိတဲ့သောက်ဘောတွေ
ခွန်အားဘလောက်အားကိုးပြီးတော့ဒါလည်းပြောရရတယ်အခေါပေါင်းတသိန်းပြည်သားမြန်မာနိုင်ငံပြီးဗမာနိုင်ငံကိုဘယ်လိုစတင်တည်ထောင်ခဲ့တာလဲအမ်ခွန်အားဘလောက်နဲ့စိတ်ရရနဲ့ပဲတည်ထောင်ခဲ့တာပဲညံနဲ့သွားတဲ့အတိုင်းမှမဟုတ်တာညံနဲ့စတင်ခဲ့တဲ့အတိုင်းလည်းမဟုတ်ဘူးဉာဏ်ပညာနဲ့အစတင်ခဲ့တဲ့တိုင်းမဟုတ်ဘူးဉာဏ်ပညာနဲ့အုပ်ချုပ်တဲ့တိုင်းမဟုတ်ဘူးဉာဏ်ပညာတွေကိုထုံးကားအောင်လုပ်တဲ့တိုင်းမဟုတ်ဘူးဉာဏ်ပညာရှိတဲ့လူတွေကိုသိမ့်ကုတ်ပြတယ်သတ်ပြတယ်တကြွဖို့ပြတယ်ထောင်ဖို့ပြတယ်ထောင်ထဲဖို့ပြတယ်အကျိုးစင်တင်ပြတယ်အဲ့လိုတိုင်းမြည်အဲ့ဒါဘယ်လုံးနေရစားခဲ့ဘယင်းလည်းလက်ထက်တည်းစားခဲ့အခုချိန်ဒီပဲ I go fucking change a deep